သင်းအဖွဲတစ်ခုမှာအသင်းအဖွဲတစ်ခုမှာအရေးကြီးတာတော့ဟိုတယောက်ချင်းစီရဲ့အခန်းကဏ္ဍမတူဘူးဆိုတာကိုနားလည်ထားတဲ့စိတ်သက်အရေးကြီးပါတယ်ပြီးတော့ဟိုကောင်းဆောင်ပဲအရေးကြီးတာမဟုတ်ဘူးကောင်းဆောင်ကောင်းကအရင်လိုအပ်တယ်လို့မျိုးနောက်လိုက်တဲ့သူတွေကလည်းနောက်လိုက်တဲ့အရေးအချင်းအဲကောင်းဆောင်ရဲ့ဥဆောင်မှုနောက်ကိုလိုက်နိုင်တဲ့အရေးချင်းရှိဖို့လိုပါတယ်။အဲတော့အသင်းဖွဲ့တစ်ခုမှာလူတဦးချင်းစီရဲ့ပါဝင်တဲ့မတူတဲ့ကဏ္ဍတွေကအရေးကြီးတယ်လို့မောမြင်ပါတယ်။အမ်ကောင်းဆောင်ကအရေးကြီးတယ်ဆိုတာကသူကတော့ဒီကိစ္စတစ်ခုအောင်မြင်ဖို့အတွက်ကိုသူကဥဆောင်ပြီးတော့မှ lead လုပ်ပြီးတော့မှအားလုံးစုစည်းပြီးတော့မှလုပ်ရတဲ့အတွက်ကြောင့်သူကအရေးကြီးတယ်။ဒါပေမဲ့လည်းနောက်လိုက်တဲ့သူတွေကလည်းနေငါရဲ့တာဝန်တွေကိုအဲ့လိုမျိုးဒါအနေအလို့တို့ဒါငါအလို့တို့အဲ့လိုမျိုးတွေခွဲခြားမျိုးမရှိရဘူးတာဝန်စိတ်တွေပြည့်ဝရှိရကြအောင်သူတို့လည်းအရေးကြီးတယ်ပိုအရေးကြီးတာကြတော့တယောက်ချင်းစီမှာမတူတဲ့အရေးချင်းရှိတယ်ဆိုတာကိုနားလည်ထားတဲ့စိတ်တက်နေပေါ့နော်စီလုံးမှုရှိဖို့အရေးကြီးပါတယ်ဟိုသူကြီးပဲနေရာရနေတယ်လို့ကိုကတော့ဘယ်လိုဖြစ်တယ်လို့အဲ့လိုမျိုးတွေရှိမှဆိုအသင်းဖွဲ့တစ်ခုကရေးဟိုဘယ်လိုမှအဆင်မပြေနိုင်ဘူးပေါ့နော်အဲ့တော့အသင်းဖွဲ့တိုင်းမှာမတူတဲ့နေရာမှာလောက်ရတဲ့မတူတဲ့တာဝန်တွေကိုမျှတယူနိုင်တဲ့သူတွေဖြစ်ဖို့အတွက်ကတယောက်ချင်းစီအရေးကြီးရလို့အမောအဲထင်ပါတယ်။နောက်လိုက်ကောခေါင်းဆောင်ရောနောက်လိုက်အချင်းချင်းရောအတွင်းထဲမှာရောပေါ့နော်။အမ်မျှတတဲ့ကောင်းမွန်တဲ့ဆက်ဆံရေးပြီးတော့ယုံကြည်မှုတွေနားလည်မှုတွေပြီးတော့လေးစားမှုတွေရှိဖို့အရေးကြီးရလို့ထင်ပါတယ်ရှင်။